ရှင်ပေါလု၌ဖြစ်သွားသောအရာကဲအဲ့ဒီဂျမ်းပိုက်နဲ့ပတ်သက်ပြီးတော့ပြောမယ်နော်ပေါလုဘာဖြစ်သွားသလဲကြည့်ရအောင်ဖိလိပ္ပိအခန်းကြီး1အပိုက်ငယ်20ရှင်ပေါလုပြောနေတယ်လိုက်ဆိုငါကိုခန္ဓာ၌ခရစ်တော်သည်အဆက်မပြတ်အဆက်မပြတ်ထင်ရှားတော်မူ၏အဆက်မပြတ်ထင်ရှားတော်မူ၏ရှင်ပေါလုပြောနေတယ်ငါကိုခန္ဓာမှာငါကိုခန္ဓာမှာငါကိုခန္ဓာမှာဘယ်သူထင်ရှားနေလဲခရစ်တော်ခရစ်တော်ခရစ်တော်အဆက်မပြတ်ထင်ရှားနေတယ်အခုပေါလုထဲမှာခရစ်တော်ထင်ရှားခဲ့လားထင်ရှားတယ်တွေ့လားပေါလုကယေရှုစီကနေသင်ခန်းစာယူထားတာယေရှုထဲကနေခရစ်တော်အဆက်မပြတ်ထင်ရှားတယ်ဆမ်မပြတ်ထင်ရှားတယ်ယေရှုကဝန်ခံတယ်ခရစ်တော်ကအလုပ်လုပ်တယ်ယေရှုကဝန်ခံတယ်ခရစ်တော်ကအလုပ်လုပ်တယ်တွေ့လားအဆက်မပြတ်ထင်ရှားတယ်အခုရှင်ပေါလုကလည်းကြည်နေတာယေရှုကိုတေခြင်းကပြန်ရှင်တဲ့ယေရှုတေခြင်းကပြန်ရှင်တဲ့ယေရှုကိုကြည်ပြီးတော့မှဆက်ကပ်ပါဆက်ကပ်ပါလို့ရှင်ပေါလုပြောတယ်မဟုတ်လားမင်းတို့ဆက်ကပ်ခြင်းရင်တေခြင်းကပြန်ရှင်တဲ့ကိုတော်ကိုကြည်ပြီးတော့မှ तू ဘလို့ဆက်ကပ်ခဲ့လဲအဲ့တိုင်းမင်းတို့ဆက်ကပ်လို့ပြောတယ်မဟုတ်လားအခုရှင်ပေါလုကိုယ်တိုင်လည်းတေခြင်းကပြန်ရှင်တဲ့ယေရှုကိုကြည်ပြီးအဲ့တိုင်းဆက်ကပ်တာယေရှုတွေကနေခရစ်တော်ထင်ရှားလားထင်ရှားတယ်အခုတော့ပေါလုကလည်းအခုပြောပြီငါအแทးကနေငါအแทးကနေငါကိုခန္ဓာကနေခရစ်တော်အဆက်မပြတ်ထင်ရှားတယ်ဒါဆိုရင်ဖိလိပ္ပိ1:21အဲ့လိုထင်ရှားတာကိုဘာခေါ်တယ်လဲဖိလိပ္ပိ1:21ကိုဖတ်ငါအသက်ရှင်သည့်အရာမှာခရစ်တော်ဖြစ်၏တေလင်မူကားသာ၍အကျိုးရှိ၏ဟုတ်ပြီလိုက်ဆိုငါအသက်ရှင်သည့်အရာမှာငါအသက်ရှင်သည့်အရာမှာခရစ်တော်ဖြစ်၏ခရစ်တော်ဖြစ်၏ခရစ်တော်ဖြစ်၏ပေါလုပြောနေငါအသက်ရှင်နေတာဘာတူလဲခရစ်တော်ပြန်ပြောမယ်ငါအသက်ရှင်နေတာဘာတူလဲငါလားခရစ်တော်လားကဲငါရှင်လားပြောငါရှင်လားပေါလုမရှင်ဘူးလားသူရဲ့ခန္ဓာသက်မရှင်ဘူးလားခန္ဓာသက်တော့ရှင်တယ်ဒါပေမဲ့တကယ်ရှင်ပြီးစကားပြောနေတာဘာတူလဲခရစ်တော်ဒါဆိုအတွင်းကိုမမြင်တဲ့လူကဘာတူကိုမြင်လဲပေါလုကိုမြင်တယ်တွင်းထဲကိုမြင်လဲလူကဘသူ့ကိုမြင်လဲခရစ်တော်ကိုမြင်တယ်အပြင်ကနေကြည့်ရင်ဘသူရှင်းနေလဲပြန်ပြောအပြင်ကနေကြည့်ရင်ဘသူရှင်းလဲအပြင်ကနေကြည့်ရင်ဘသူတရားဟောလဲအပြင်ကနေကြည့်ရင်ဘသူအသက်တာဆက်ကပ်နေလဲပေါလုအတွင်းကိုကြည့်ရင်ပေါလုလားခရစ်တော်လားပေါလုလားခရစ်တော်လားပေါလုဟောလားခရစ်တော်ဟောလားခရစ်တော်ဟောနေတာအဲ့ဒါဘာခေါ်လဲငါအသက်ရှင်သေးရမှာခရစ်တော်ဖြစ်ဤမေမေပေါလုဖြစ်လားခရစ်တော်ဖြစ်လားဒါဆိုရင်စဉ်းစားမယ်နံပါတ်1ပေါလုအထဲမှာခရစ်တော်ရှိလားနံပါတ်1ရှိလားဘယ်နေ့အစရှိကဲတင်ခြင်းလက္ခဏာနေ့အစရှိဟောပြီနော်တဆင့်ချင်းသွားမယ်ကဲတင်ရှင်ခရစ်တော်ကိုအတ္တတာထဲမှာယုံကြည်လက္ခဏာနေ့ခြံနေစပြီးရှိတယ်နံပါတ်1ခရစ်တော်ရှိတယ်နံပါတ်1ရှိတဲ့ခရစ်တော်ဟာသူ့အထဲမှာရှင်ခွင့်ရလားပေါလုထဲမှာရှင်ခွင့်ရလားရတယ်ဂလာတိ1:20ငါသည်ခရစ်တော်နဲ့တူလောကတိုင်းမှာတိတ်ခံပြီသို့တော်လည်းအသက်ရှင်သည်ထို့သောဆိုသောငါသည်ကိုယ်တိုင်ခရစ်တော်သည်ငါ၌ခရစ်တော်သည်ငါ၌ဒါဆိုပေါလုရှင်လားခရစ်တော်ရှင်လားကဲနှုတ်ပြီးပြီပေါလုထဲမှာခရစ်တော်ရှိနံပါတ်1နံပါတ်2အဲ့ပေါလုတွေကခရစ်တော်ဘာလို့နေလဲရှင်းနေရှင်းနေရှင်းနေအဲ့ဒီကနေမှနောက်တစ်ခုပေါ်လူရဲ့အသက်ရှင်ခြင်းကပေါ်လူရဲ့အသက်ရှင်ခြင်းကပေါ်လူရဲ့တရားဟောခြင်းကပေါ်လူရဲ့ရှောက်လန်းခြင်းကပေါ်လူလားခရစ်တော်လားကြည့်ပြောပေါ်လူလုံနေတာပေါ်လူလားခရစ်တော်လားဒါဆိုပေါ်လူအသက်ရှင်ခြင်းကဘယ်သူဖြစ်နေလဲခရစ်တော်ဖြစ်နေတယ်ခရစ်တော်ဖြစ်နေတယ်ငါအသက်ရှင်သည့်အရာမှာခရစ်တော်ဖြစ်ဤငါမဟုတ်ဘူးခရစ်တော်အဲ့လိုပြောရင်အထဲမှာဝိညာဉ်တစ်ခုလားနှစ်ခုလား1လား2လား2ဒါပေမဲ့အဲ့2ကတတ်တဆီလားတညီတညွတ်တဲလားတတ်တဆီလားတထက်တဲလားတတ်တဆီလားတတဘောတဲလားအဲ့ဒါကိုပြောနေတာဒီနေ့ယုံကြည်သူတွေကိုဖယားရှင်ကကျွန်တော်တို့အထေကနေခရစ်တော်ဖြစ်စေခြင်းတာဒါကြောင့်ခရစ်တော်တင့်ထဲလာနေတာလေ तू တင့်ထဲလာနေတာ तू ဖြစ်ခြင်းလို့ तू ဖြစ်မှသာဝရကာလမှာတင်ရမှာဗောတင့်ထဲမှာခရစ်တော်မဖြစ်ရင်သာဝရကာလမှာတင်ပေရတော့မလဲမဟုတ်လား
เอไอ้อะกูน้าเลยสิจินาแกนอกตะคูจิติโก17ติกูผัดงาดีคริสต์ออีนีตูจิ่นตะแกตูตินโดดีแลง่านีตูจิ่นจะหลอสอเมียนมาหลูก็รอจิ่นอังกฤษจันซามาแลจิ่นไอ้ปုံซันမျိုးရှိဒါပေမဲ့ကျွန်တော်ပြောမယ်เนาะတေချာနားထောင်ကြည့်ဖယားသခင်ပြောခြင်းနဲ့အတိပဲဟာကျင့်ရမှာလားအထဲကခရစ်တော်ကိုအခွင့်ပေးရမှာလားကျွန်တော်ကခရစ်တော်ကျင့်တယ်လို့လိုက်ကျင့်ရင်အစ်စ်လားအတုလားအတုဟိုဘက်မှာကတေချင်းဟိုဘက်မှာကကျွန်တော်ခရစ်တော်နီးတူကျင့်တဲ့ဥစ္စာရောက်မှာလားခရစ်တော်ကိုယ်တိုင်လုပ်တဲ့ဟာရောက်မှာလားကျွန်တော်ထဲကကျွန်တော်ကိုယ်တိုင်လှုပ်တာကသေခြင်းတစ်ဖက်မှာရမှာလားကျွန်တော်ထဲကခရစ်တော်လှုပ်တာမှာရမှာလားခရစ်တော်လှုပ်မှာရမှာလေအဲ့တော့စာအရာတော့မှတ်ထားပါစာသားအရာတော့ကျင်းလို့ရေးတယ်ငါဒီခရစ်တော် need to ကျင်းတကယ်ဆိုတကယ်တော့သူ့အထဲကနေခရစ်တော်ဖြစ်နေတယ်ဖြစ်နေတယ်ဖြစ်နေတယ်အဲ့ဒါမင်းတို့ကြည့်အဲ့ဒီအတိုင်းမင်းတို့ထဲမှာလည်းခရစ်တော်ဖြစ်ပါစေလို့ပြောနေတာအဲ့ဒါကိုပြောနေတာငါအသက်ရှင်သည့်အရာမှာခရစ်တော်ဖြစ်၏ငါထဲကခရစ်တော်ဖြစ်သွားတယ်ငါမလုပ်ဘူးခရစ်တော်လုပ်သွားတယ်ငါမဟောဘူးခရစ်တော်ဟောသွားတယ်ငါမသွားဘူးခရစ်တော်သွားတယ်ငါထဲမှာခရစ်တော်ဖြစ်တယ်လို့မင်းတို့ထဲမှာလည်းငါထဲမှာဖြစ်တဲ့ခရစ်တော်အတိုင်းမင်းတို့ထဲမှာလည်းဖြစ်ပါစေလို့ပြောနေတာအဲ့ဒါကိုနားလဲစေခြင်းနဲ့ဇက်ကလုံးကင်ပြီးတော့ညင်းဖို့မဟုတ်ဘူးဒါမှကြင့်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 ဆိုတာလိုက်လိုင်းတာပြီးညင်းဖို့မဟုတ်ဆရာယူဒသံကိုကြည့်ဆရာယူဒသံအထဲမှာကျွန်တော်မေးမယ်ဆရာယူဒသံရှင်လားခရစ်တော်ရှင်လားကြက်ပြောဆရာကြီးယူဒသံတော့ဘာမှပြီးမှလာဆက်ကတာဘလောက်ရရဆက်ဆက်ညင်းဆက်ခံရလဲစဉ်းစားကြည့်ဘာမှပြငပိစားတယ်သူတို့ပေါင်မုံနဲ့ချီစားတယ်ဘာမှပြအောက်မှာထိုင်ပြီးလက်နဲ့စားတယ်သူတို့ကတေးပဲဇပွဲနဲ့ဓာတ်နဲ့ဇွန်းနဲ့ခရင်နဲ့စားတယ်ကြည့်ဘာမှပြရဲ့အိမ်သားကိုကြည့်သူတို့ရဲ့အိမ်သားကိုကြည့်ဗမာပြည်ကိုသူခရစ်တော်ကြောင့်လာပြောတဲ့အခါမှာဗမာပြည်ကသူ့ဖမ်းပြီးတော့မှထောင်ထဲမှာနှိပ်စက်တာဆရာယူဒသံရဲ့အထုပ်ပတ်တီထဲမှာအကုန်တော့မရှိဘူးဆိုတော့ကျွန်တော်ပြောချင်တာဆရာယူဒသံဖြစ်နိုင်ထောင်ကထွက်ရင်ပြန်ဖို့ကောင်းတယ်ပြန်တော့မနေနဲ့တော့ဒီမှာတော်ပြီဒီလောက်ဆိုရင်မြန်မာပြည်သားတွေအတွက်ကလူမျိုးလည်းမတူဘူးကွာအကြိုက်လည်းမတူဘူးကွာဘာမှအားကြပြီးဗမာပြည်မှာနေစရာလည်းမလိုဘူးဒါမဲ့သူဒီလောက်ထိအဖို့ကလာပြီးတာကျွန်တော်ပြောနိုင်တယ်ဆရာယူဒသံဆိုပြန်လာကြပြီလူတယောက်မှအလောက်ခံနိုင်ရင်မရှိဘူးလုံးဝမရှိဘူးတမမနေသင့်တော့ဘူးမပိစက်သင့်တော့တော်ပြီလေးတလောက်ဆိုမဟုတ်ပြန်ဦးတဲ့နေမယ်တဲ့ခလေးသေးကုန်တာမိမသေးပြန်ဆက်ကသူ့ပါသေးအဲ့ဒါဆရာယူဒသံလားခရစ်တော်လားဆရာယူဒသံဆိုပြန်ပြီလေအဲ့ဒါခရစ်တော်ဟုတ်လားမဟုတ်လားကျွန်တော်ပြောချင်တာဆရာယူရတန်ဆိုအဲ့လောက်ဖြစ်နိုင်လားဘယ်ဖြစ်နိုင်မလဲဘလိုနီးနေမှဗမာပြည်သာသနာကိုသူအလျှော့မပေးဘူးရအောင်လုပ်မယ်အဲ့ဒါကိုကြည်ကျင်အဖြစ်သေချာတာကတော့ဆရာယူရတန်မဖြစ်နိုင်ဘူးအသက်ရှင်နေတာဘာတူလဲခရစ်တော်ယူရတန်ရဲ့အသက်ရှင်ခြင်းဟာခရစ်တော်ဖြစ်နေတယ်ဒါဆိုကျွန်တော်ပြောချင်တာကဆရာယူရတန်ကျင့်တာလားဖြစ်နေတာလားဖြစ်နေတာအခုခမရသာသမီလေးနေမကောင်းလေအော်နေမကောင်းရင်ငါဝန်းနေရမယ်ဝန်းနေရမယ်ဆိုလို့ဝန်းနေတာလားတကယ်ဝန်းနေနေတာလားအဲ့ဒါကျင့်တာလားဖြစ်တာလားဖြစ်တာလေခင်ဗျဝန်းတာတဲ့အခါမှာပြုံးတယ်လေဒါပေမဲ့အဲ့ကြိုတာဝန်ကြလို့ပြုံးတာနဲ့ကိုယ်အထဲမှာတကယ်ဝန်းတာလို့ပြုံးတာတူလားဘယ်တူမလဲဟိုကကျင့်ရတာဟောငါအဲ့ကြိုတာဝန်ကြတယ်ဘုရားကျောင်းမှာလာသမျှလူကိုပြုံးရမယ်လိုက်လိုက်ပြုံးပြရတာကိုယ်နဲ့မတည့်တဲ့လူလည်းပြုံးပြရတာအဲ့ဒါဒါပေမဲ့ကိုယ်တကယ်ဝန်းတာလို့ပြုံးရင်ကြတော့အစ်စ်လားတူလားအဲ့ဒါအစ်စ်အတော့မတူဘူးမတွန့်တာတွေမတူဘူးအဲတကယ်အတွင်းတွေကလာတဲ့အပြုံးလားဟန်ဆောင်ပြုံးတာဝင်အရာပြုံးတာလားမတူဘူးနော်မတူဒါဆိုကျင့်ဆိုတာကတာဝင်အရာစံသာဖတ်တဲ့ကျင့်ရမယ်နှိမ့်ချမယ်အေးနှိမ့်ချပါတိချက်နှိမ့်ချတော်ပြီနော်တော့မလုပ်နဲ့တော့နဲ့နှိမ့်ချနှိမ့်ချရင်နှိမ့်ချနဲ့ဒီမှာပောက်ကွဲလာပြီအဲ့ဒါပါလေကျင့်တာကိုနှိမ့်ချတာကိုသိလားသိတယ်ကျင့်တဲ့လူကသိတယ်ငါနှိမ့်ချနေတယ်ငါနှိမ့်ချနေတယ်ဖြစ်နေတဲ့လူကသိလားအတိဘူးဖြစ်နေတာအထင်မှားကိုဖြစ်နေတာတဆုဒီမှာရှိတဲ့မိဘညီကောင်မောင်တို့ကကျွန်တော်ပြောခြင်းနဲ့ယူဒသံကကျင့်နေတာလားဖြစ်နေတာလားဖြစ်နေတာအဲ့ဒါကိုသိရမယ်နော်ကဲ
name ne zagalon le ri ne lai mi yu ne zagalon ne adai be ma phwin ne chan pya da chin da chang chin ya me a lo ma ho chai de ba da le la a lo chin mat da lai a cha ba da ri ya ba le chin chan lo wa chin da la phit da la phit ni a the ya khrit do a lo na ba da a lo ba le chin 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 tu ta ma ta ne tu sa ma ko ne chin chin lo ba ma chi ne chin khwet lo chin chan lo wa chin da ma bu khrit do chan lo the ma la ni bi chan lo a the ka ni tu a tat shin bi lou pi ni da a da chin da ma bu phit ni da John Segalon leading at David Point, Uba Mabiome. John Tayama wing with a guy in Alba Colle. We made it, we may. To get made all up as a punji. We pure it, to get you alla. John of Yogi and Ali. Sagan don't know Yazo, we may. Black many. Black many. We may. To get many at Mamuda. Yogi and Tayama wing with Guy Nello Biora. To get present Pugh Aramu, who made Aramu. I Segalon Biora. Segalon at Tayamla to a David at Wamla. A day in a dwarf. A twin egg a day will dwarf. Does a crit or need to natchin air and not need to minuchin it. A ching will be on it and a pin it out, Biora. Pin it out, Biora. Get gummy. Now the judge did that ditch up. Did that ditch up. Dream pair. Then though the G swaddle, senior jingle, Kayadole, then Shindo, winning door, Niss Sindo, one yaw gin at the guard. No go but the yard or go, can you yet? Naru get do door do. The king pay our gate door to pitch our eat. How be? Shimbalu pion it. Jesus was saying you can't be made and I don't know you back. Can you be in below look at the piamle? Not get to the king pay our gate door to pitch about it. Nayo, Namuna Nayo be do I know. Men no go better can you say you can't yard it. The make some shoe no go better can you. Can you be in below look at the piamle? Not get to do do. The king pay our gate door to pitch our eat. Tasu in Chonoria at the Shinjin, Paulu get to Pibolula. Lode, Lode. Gina la Pidala. Gina la Pidala. Homachi, the Kempia get to Dodu. Pitja e. Toto Dinit Chonoroha, the King Yeshukret of Pietanet, I don't know Pietamulula. Lode, Chonot Tegani, Adi Critoga, Chonot Tegani to Shimbini, the Wakamulula. Lode, Yeshu Tegani Crito at the Shingela. Yeshu got crit or Pikela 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 Dine Mason at General Lev. Generally, attaching a crit of Jevolude. At a Namuna, Lu and Nene, Yishu Pidwabi. At our general Yishu Piao Yamabo Mapione, Payamo Lu, Lu Nene Pieta. So General accounts on them, San Namuna Piede. At a general Simatike, Miakons with a young Jam Unit attaching. Marua Beyamle, Lule, Beyamle, Nakatunga Beyaman, did the pull and not deep like my ball. Yeshuma Motano, Sagamiagani Buring, Yeshuma, not three Tabini. Yeshune Chono, Yeshu and Lupichin, the Chono and Lupichin, Dula. Tule, Tweda, Janole, Tweda. Tua, I a time of Piadora. So didn't you know her? A yeji abadra, Pichine, Pichine, the Bobby, Pichine, I time Lugine. Sandashi, Nito, Piake, Mazam. Pia Mazam, John Yemen, Yinjin, and Below Mazam. Shimbolu, Era Tito, Tito, do Balole, Nito, Ali, Jomacon and Selly, Do Nito, and Nadi, Nyonian, do Piapadiga, eat up like a manga, Abedu, Kelomini, Senyate, Senyate, Bolu Borelli, Born again Pibi, Tayaho, Siap, Pibi, Tuma, Taberi, Amiai Shide, Athenori, Amiai Town Bibi, Aumine Muro Sound, the Option Navy. I say, Matu Babiole, sing your day, Jomakun in the Selima. Nadi Union, no dupe about the car, Nakunga Union, Nakunga, sing your day, Pablole. Eat a thing among our bedu, Kelomini. Naga think on a patate at Chini Pianchini, Natema Crito Machimu, Erago Pionida. Crito Pitta dying on a pillabala, pitching a pitchinezu, Nene Chibro to Wonkan. Emma Jomakon Nasanga Yoro Babile, Pitoyo. Nago Almi Jimbe, Yeshu Crito Abi Yavi. Chi. Thing a lower mala, pitching a mala. The key pitching is Sandashi, Yakin Lubima. Amen. Okay, now the Bible G. Philippi, don't second it. Ni a godo, nga chendi nidu, tendo di, tenu de chinchalo, nga do pedo ponte de ni, and ni chendo drogole, shuma chalo. Hobby. Shambalu Pure, Nikoro, the Yongji Dure, Natin the Nidu Tino Tanji Tenyo di Chinjalo, Naro Pedro Pontate Neni Chino Duro Le Shumajalo. Shambalu Pure and Napsite Dimino, Piba, Piba, a
ဟုတ်ငါမင်းတို့ပုံသက်တွေပြရတယ်တွေ့တယ်မလားငါပုံသက်တွေကိုမင်းတို့ကြည့်ကြည့်ပြီးတော့အဲ့ပုံသက်တွေကိုမှီအောင်လိုက်ကြမှီအောင်လိုက်ကြငါလိုမျိုးပုံသက်တွေပြတဲ့ညီကိုတွေရှိတယ်သူတို့ကိုကြည့်ရှုမှတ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 ်ဆိုတာဘာလောက်တာလဲမက်ဒီတိတ်ပြောရှုမှတ်ဆိုတာဘာလောက်တာလဲမက်ဒီတိတ်တင်ပြောစင်ချင်းအောင်မေးပြန်ပြောဘာလောက်ရမလဲအေး तू ဘာလို့ဖြစ်လဲ तू ဘာလို့ဖြစ်လဲ तू လဲလူငါလဲလူ तू ကြဖြစ်တယ်ငါကြမဖြစ်ပါလားရှင်ဘောလူကလူဖြစ်တယ်ငါကြမဖြစ်ပါလားရှင်ဘောလူဘာလို့ဖြစ်လဲရှင်ဘောလူဘာလို့ဖြစ်လဲငါကြဘာလို့မဖြစ်လဲရှင်ဘောလူကြဘာလို့ဖြစ်လဲငါကြဘာလို့မဖြစ်လဲဘောလူပြောနေတယ်ငါနဲတဲ့ငါညီကိုတွေဟာလားငါတို့ပေးတဲ့ပုံသက်တွေကိုမင်းတို့ရှုပါတဲ့ရှုမှတ်ပါတဲ့စင်ကျင်ပါတဲ့ဖြစ်လာမယ်စင်ကျင်ပါဒီနေ့ကျွန်တော်တို့ကစင်ကျင်သလားမဖြစ်ဘူးလို့ကြိုတင်ဝန်ခံလားစင်ကျင်တာမဖြစ်ဘူးလို့ဝန်ခံလားစဉ်းစားကြည့်ဘယ်လိုလုပ်ဖြစ်မလဲသင်ကဖြစ်မယ်လို့မဝန်ခံဘူးဘာလို့လဲသလားယေရှုကဖြစ်မှာပေါ့သူဖျားကိုငါတို့ကလူပဲရမလဲဒါဆိုပေါလုကိုကြည့်ပေါလုကိုကြည့်ပေါလုပြောတယ် तू ကသခင်ဖျားကဲတော့ तू ဖြစ်တယ်တဲ့ကျွန်တော်ကပြောတယ်ယေရှုကဖြစ်မယ် तू ဖျားငါတို့ကလူမဖြစ်ဘူးပေါလုကျွန်တော်လူမပြောဘူးငါဟာသခင်ဖျားကဲတော့ तू ဖြစ်တယ်တဲ့ဟာအခုနဖတ်သွားတဲ့ကျမ်းပိုက်ကငါကသခင်ဖျားကဲတော့ तू ဖြစ်တယ်သင်တို့လည်းငါတို့ကဲတော့ဖြစ်ပါတယ်ဟာဒါဆိုပေါလုဖြစ်လားဖြစ်တယ်လေဒီနေ့ကျွန်တော်တို့ဖြစ်ဖို့သိအရေးကြီးတယ်ကောင်းပြီအဲ့တော့ပေါလုကိုကြည့်ဘာကြောင့်ဖြစ်တယ်လဲပုံကိုကြည့်ပေါလုရဲ့လက်တွေခြေတွေအင်္ဂါတွေအားလုံးခရစ်တော်ပဲသုံးခံတယ်အဲ့တော့ဖြစ်တာပေါ့အဲ့တော့ဖြစ်တာပေါ့အဲ့ဒါပဲကဲဒါဆိုရင်နောက်တစ်ဆင့်သင်ကိုလည်းဘုရားကဖြစ်စေခြင်း ਨੇ ဘု து need to ခရစ်တော် need to ဖြစ်စေခြင်း ਨੇအဲ့ဒါကိုကြံပိုက်ကြည့်ယောမ8:29ယောမ8:29ဖယားသခင်ဤတားတော်သည်အများသောညီတို့အတွင်တားဦးဖြစ်တော်မူမည်အကြောင်းဖယားသခင်သည်ရှေးမစွာကတည်တော်မူသောသူတို့ကိုတားတော်ဤပုံတတန်နှင့်တညီသည်ဖြစ်စေခြင်းကရှေးမစွာကခွဲခန့်မှတ်သားတော်မူ၏ဟုတ်ပြီတားတော်ဤပုံတတန်နှင့်တညီသည်ဖြစ်စေခြင်းကရှေးမစွာကခွဲခန့်မှတ်သားတော်မူ၏ကျွန်တော်တို့ကိုခရစ်တော်ဖြစ်နေတဲ့အတိုင်းဖြစ်ဖို့ဘုရားကရွေးချယ်ထားတာယောမ8:29မှာကျွန်တော်တို့ကိုခရစ်တော်ဖြစ်တဲ့အတိုင်းဖြစ်ဖို့ဘုရားကစီမံကိန်းရှိလားအဲ့အတွက်ရွေးချယ်ထားတာနောက်ဆုံးတစ်ပိုက်ကိုကြည့်ဧဖက်5:1ထိုတို့တင်တို့ဒီဘုရားသခင်ဤချစ်တာဖြစ်ကြသည်နှင့်အညီဘုရားသခင်ကျင့်တော်မူသည်ဤသူကျင့်ကြလော့ရပြီလိုက်ဆိုဘုရားသခင်ကျင့်တော်မူသည်ဤသူဘုရားသခင်ကျင့်တော်မူသည်ဤသူတင်တို့ကျင့်ကြလော့ကဲရမလားပြောရမလားဖယားပြောပြီလေဖယားသခင်ကျင့်တော်မူသည်ဤသူတင်တို့ကျင့်ကြလော့ဒါဆိုဖယားမဖြစ်နိုင်တာပြောလားမှတ်ထားပါလူအနေနဲ့ဖြစ်နိုင်လားဖြစ်နိုင်ပေါလုဖြစ်လားယူရသန်ဖြစ်လားပေါလုတို့ယူရသန်တို့ကလူမဟုတ်ဘူးလားယေရှုလည်းလူပဲခဏတာအယဉ်ညင်းတဲ့အတွက်ကြောင့်တချို့လူတွေအတွက်ယေရှုကိုခဏဖယ်ထားလိုက်မယ်ပေါလုဖြစ်လားဒါဆိုရင်ဖခင်ရဲ့အကြံစီကပေါလုကိုဖြစ်စေတယ်ဆိုရင်သင်ရောဖြစ်စေမလားဖြစ်ခြင်းနဲ့ဆန္ဒရှိဖို့အရေးကြီးတယ်ဖခင်သခင်ဖြစ်တယ်လို့သင်တို့လည်းဖြစ်ပါတယ်ဒါဆိုဖခင်ကသူ့ရဲ့ရွယ်ချက်ကသင်ကိုဘယ်လောက်ထိဖြစ်စေခြင်းလဲဖခင်ကဲ့သို့ဖြစ်စေခြင်းဖခင်ဖြစ်တဲ့အတိုင်းသင်ကိုဖြစ်ဖို့ဖခင်မှာရွယ်ချက်ရှိတချို့လူတွေကပြောဟာငါဖခင်ပဲဖခင်ပဲဆိုတာစာတမနဲ့ပေါ်လာမယ်မဿဲ24မှာအဲကြမ်းပိုက်နဲ့ပြပြီပြီးတော့မှလူတွေကချိန်ချောက်တက်တယ်။ဟာဖျားဖြစ်သလိုဖြစ်ချင်ရင်တော့ဒါတော့လူစီပါပဲ။ဒါစာတန်ပဲလို့ပြောချင်လိမ့်မယ်။မဟုတ်ဘူး။ဖျားကိုယ်တိုင်ရည်ရွယ်ထားတာတင့်ကိုဖျားသခင်ကျင့်တော်မူသည်ဤသူကျင့်ကြလော့။တွေ့လား။ဖျားဖြစ်နေတဲ့အတိုင်းတင့်ကိုလည်းဖြစ်စေခြင်းလား။ဒါကြောင့်ယေရှုကိုကြည့်။ယေရှုကလူလားဖျားလားပထမ။လူ။ဒါမဲ့ तू ကားတိုင်းဟိုဘက်ရောက်တော့ဘာဖြစ်သွားလဲ။ဖျား။ဖျားဖြစ်တဲ့အတိုင်း तू ဖြစ်သွားလား။ဖြစ်သွားတယ်။အခုနတေရောသုံးပါပထမတင်ပြီးသွားပြီငါတို့လောလောဆယ်ဖျားသားနောက်မှဘာဖြစ်မလဲဆိုတာမထင်ရှားသေးကိုတော်ထင်ရှားပေါ်ထွန်းတော်မူသောအခါငါတို့ဒီကိုတော်နှင့်တူကြလက်တန်းတွေ့လားကိုတော်နှင့်တူကြလက်တန်းဆိုကိုတော်ကဖျားမဟုတ်ဘူးလားအဲ့ဒီဖျားဖြစ်တဲ့အတိုင်းဖြစ်ဖို့တင်းကိုဖျားခင်အလိုတော်ရှိလားအဲ့ဒါကတင်းဝန်ခံသက်ရှင်ဖို့လိုတာပေါ့ဝန်ခံသက်ရှင်ဖို့လိုတာပေါ့ဒါကြောင့်ဒီနေ့ရောက်လာတဲ့မိဘညီကိုမောင်တို့မများဒီနေ့ကျွန်တော်အနေနဲ့အားပေးခြင်းတဲ့အရာကတော့တကယ်ပဲရှင်ပေါလုအထဲမှာဖြစ်သွားတဲ့အရာကိုကြည်ပါယေရှုထဲမှာဖြစ်တဲ့အရာပေါလုထဲမှာဖြစ်တယ်ပေါလုထဲမှာဖြစ်တဲ့အရာဆရာယူဒသန်ထဲမှာဖြစ်တယ်ဒီနေ့သင်အထဲမှာလဲဖခင်ကအဲ့လိုဖြစ်စေခြင်းတယ်ဖခင်ရဲ့စေတနာဖြစ်တယ်မဖြစ်နိုင်ဘူးမပြောနဲ့
thing I'm a pin I move you in Paya, chance you in Sogarabe. Paya, pi, arm, thin democrito, tetara. Palu, twaya, lays, or a letter, and the don't say your baby be ye shoe netting. Then low lube, a shin ye shoe got, then low lube, genolo lube. Adi ye shoe net, Paya, genogo, and the don't say your thin and baby be ye shoe balu twale chi. I think down with the chachi, being thing I time think that I'm a coin you be twine thin le, she shoe crypto pitwa the loot, thin at that alley, I need to chill ame. Amen. Tao nale si jene. Alubia can you be busy? Sudanya, Nedaro Shepia, Namaro Chimone, Grow Jesu dine, Sapiroma, Piagi Pumbiaba, Nenere Nokobado, Piagi Mazaba, Yautango Kwa Pisiba, Kangi Pisiba, Pondo Tisha Ziba, Tagojido Leto de Anane, Ta Yu Mazaba Pia. Jesus Piro Muba, Winyan Opia Samaro Muba, Takanyeshu Namanai, Sutangui, and Namare, Papia. Amen. Amen. Allah, God bless you.